မင်္ဂလာပါခင်ဗျာပရလောကတရားစီဇာတ်လမ်းများအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာတာတီရေးတဲ့တတိယမျက်လုံးဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်ကျုပ်ကဆရာတော်စီမှာမျက်စင်းသွားယူပြီးပြန်လာတာဆရာတော်မျက်စင်းကလှုပ်ကောင်းတာဗျကျုပ်တို့ရွာကလူကြီးတွေမျက်စိဝါတာဝေတာကြည့်လို့မကောင်းတာများဆရာတော်မျက်စင်းကိုပလင်းလေးတွေနဲ့သွားယူပြီးခတ်ကြတာပဲဗျမျက်စင်းကအကြောက်ချင်ရဲ့ဒုဒ္ဒါရဲ့တံမရာရဲ့မွေးရည်ရဲ့ဖော်တာအဗျအလေးချိန်တော့ကျုံမသိဘူးခတ်တာတော့မနဲ့တကြိမ်ညတကြိမ်ခတ်ရတာအဗျကျုပ်ကအဘကိုမျက်စင်းခတ်ပေးနေတာအင်းနည်းနည်းတော့ဆက်တကွာအဘကမျက်စိကိုပုတ်ခတ်ပုတ်ခတ်လုပ်ပြီးပြောတော့အမေကပြောတယ်ကိုညံ့နေမျက်စင်းမှာဆိုမှဆက်မှာဘောတော့ကိုကြီးတာလေးကိုကြီးတာလေးရှိလားအဗျအေးဒါဘသူလို့ကျောက်ခဲတံမဟုတ်ပါဘူးကျုပ်လည်းဝိုင်းဝါးမှရက်နေတဲ့ကောင်လေးကိုလှမ်းကြည့်လိုက်တယ်တယောက်တည်းမဟုတ်ဘူးဗျသူ့ဘေးမှာလူကြီးတယောက်ပါသေးတယ်စေရင်ကောင်းကူစေဗျလှမ်းခေါ်တာကသူ့သားစာကလေးဗျအမေကဟဲ့ငစဲပါပါလာတာဆိုခေါ်လေကိစ္စရှိလို့လာမှမသိတာဟာကူစဲပါလာလာကြလေဗျဟဲ့ကောင်စာကလေးလာလေကွာကျုပ်လှမ်းခေါ်လိုက်တော့မှကိုယ်စေကဝိုင်းနေကိုဝင်လာတာဗျ။စာကလေးကရှေ့ကနေအိမ်မော်ကိုပြေးတက်လာတယ်။လာထိုင်ကိုစေ။ကျုပ်ကစေရင်ကောင်းကိုစေကိုနေရာပေးပြီးငကားစေးလေးနဲ့မိချစ်ကိုကမ်းပေးတယ်။ဘုံညာမျက်စိဘာဖြစ်လို့ရော။ကိုစေကအဘကိုမေးတာဗျ။အဘကမျက်စင်းခတ်ထားတော့ခေါင်းမော်ထားတာကိုဗျ။ဘာမှမဖြစ်ပါဘူးငစေအား။မျက်စိရဲရာရာနေလို့ကွ။ပြီးတော့ကြည့်ရတာလေနည်းနည်းဝါးနေလို့ကွ။เสียรอမျက်စင်းခတ်နေတာလေကောင်းနေကောင်းနေဥကူနိုင်မျက်စင်းမဟုတ်လားလှုပ်ကောင်းတာဗျကျုပ်တွေးလေးမျက်စိမှုန်တာเสียรอမျက်စင်းခတ်ရင်းနဲ့ကိုကောင်းသွားတာဗျကိုစေကျုပ်စီလာတာကိစ္စရှိလို့လားဗျကျုပ်ကစကားလမ်းကြောင်းပြေးလိုက်တယ်စာကလေးက9နှစ်သားလောက်ပဲရှိသေးတာနှလုံးပြူးပြူးခေါင်းပြောင်ပြောင်လေးနဲ့ဗျသူ့ခေါင်းလေးကစာကလေးကောင်းလို့ပဲလုံးနေတာသူ့ကိုအမေကကျုပ်မြို့သွားတော့ကဝဲလာတဲ့နံကရိုင်တစ်ခုကြွေးထားလို့ညင်ပြီးစားနေတာပြို့မင်းကိုဘိုးတော်ခေါ်ခိုင်းလို့ကဗျာဘယ်ဘိုးတော်တော့ကူစေရဘယ်ဘိုးတော်ရမှလဲတာတရားတကြီးဘောကတကြီးခေါ်ခိုင်းတာဟုတ်လားဘာကိစ္စတော့ဗျာဟဲ့တာတီနင်ဘာတွေများပွေလီထားတော့ဟာအမေကလည်းဗျာကျုပ်ကဘာပွေလီရမှာတော့ဗျာအမေကတကြီးဆိုတဲ့အတန်ကြာပြီးစိုးရင်သွားတာအဗျကျုပ်တို့တော်သူတောင်းသားများရဲတို့စစ်တို့တကြီးတို့ဆိုရင်အားကြီးကြောက်တာအဗျကျုပ်တို့တကြီးဥဖိုးတင်ဆိုတာကလည်းလူပုဒ်လောက်လှုပ်စိတ်တူတာအဗျဒါပေမဲ့လူကလူဖြောင့်ပါဗျာတခြားကိစ္စမဟုတ်ပါဘူးကွာတကြီးအိမ်မှာဧည့်သည်ဘိုးတော်ကြီးတယောက်ရောက်နေလို့ကွရောင်နှုံးကြီးနဲ့တာတရလူကဖြူဖြူတန်တန်ပါကွာတကြီးမျိုးလားအဗျမဟုတ်ဘူးကွဘဲကရောက်လာမှမသိဘူးငါတို့ဝိုင်းနေဝင်လာပြီးတကြီးအိမ်ဘယ်နာတုံးဆိုပြီးမေးလို့ငါကအဲ့ဒီဘိုးတော်ကြီးကိုတကြီးအိမ်လိုက်ပို့တာဟေ့ဟိုရောက်တော့အဲ့ဒီဘိုးတော်ကြီးကပြုံးပြုံးရေရေပဲကွတကြီးကိုနှုတ်ဆက်တာပြီးတော့ပြောတော့ကွတကြီးကြားဘူးလားဒီစနောင်းကိုမှကောင်းလေးတယောက်နွားကြောင်ရင်ပျောက်သွားတယ်ဆိုတာလေတကြီးကမျက်လုံးလေးပေကလက်ပေကလက်နဲ့စဉ်းစားတယ်ကွပြီးတော့မှကျုပ်ပါတကြီးဥဖိုးစင်မသေးခင်ကတော့တခါပြောဘူးတယ်ဗျ။သူနဲ့ကစားဘက်တငယ်ချင်းမောင်ထိန်ဆိုတာသူနဲ့အသက်တူတူပဲတဲ့။ဆယ်နှစ်ဆက်တနှစ်သားလောက်ပဲရှိသေးတာတဲ့။တိုးဆက်မှာနွားချောင်းသွားရင်ပျောက်သွားတာ။ဘဲမဟုတ်အဆရှာမရတော့ဘူးတဲ့။ဟာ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 ။အေးဟုတ်ပြီ။ဟုတ်ပြီ။တကြီးမင်းရဲ့ဘာမောင်စင်နဲ့ကစားဘက်တငယ်ချင်းနွားချောင်းရင်ပျောက်သွားတဲ့မောင်ထိန်ဆိုတာကျုပ်ပဲဗျ။ဗျာ။တကြီးကပါဇက်ကြီးဟပြီ။ဗျာလို့တခုံးမဲပြောပြီးအဲ့ဒီဘိုးတော်ကြီးကိုကြောင်ပြီးကြည့်နေရောဟေ့မင်းမဲစဉ်းစားကြည့်နေတာတရားအကြီးရဲ့အဖေကြီးဥဖိုးစင်ကြီးဆုံးတာပဲအနှစ်30လောက်ရှိပြီပဲဟာဆုံးတော့ပြည့်အသက်80ရှိပြီလေကွာဒီတော့ကြီးဥစင်အခုရှိနေရင်တောင်အသက်130လောက်ရှိမှာပေါ့ကွာတို့ကြီးဥဖိုးထင်တောင်80တည်းမှာကွာအင်းကိုစေပြောသလိုဆိုရင်အခုလာတဲ့ဘိုးတော်ကြီးကကြီးဘဥဖိုးစင်ရဲ့ကစားဘတ်တငယ်ချင်းဆိုတော့အသက်130လောက်ရှိပြီပေါ့။နော်ကိုစေကိုယ်တိုင်သူ့ကိုတကြီးရင်လိုက်ပို့တာဆိုတော့ကိုစက်စိတ်ချင်းအသက်ဘယ်လောက်မှန်းလို့
ဒီဘိုးတော်ကြီးကဘလို့ပုံစံတော့ဗျတော်တော်ကိုအိုမင်းနေပြီလားဟာဘယ်ကအိုရမှာတော့ဒါတွေကငါစိတ်တင်အသက်50လောက်ပဲရှိမယ်ထင်တာရှောက်လိုက်တာများတော်ဖြစ်နေတာဇမင်းလဲတစ်ချောင်းမှမဖြူဘူးကွာသွားလဲတစ်ချောင်းမှမကျိုးဘူးမျက်စိလဲမမှုန်ဘူးအသားရည်ကလည်းဆိုပြေပြီးတင်းရင်းနေတာကွာဟင်ဟုတ်လားထူးတော့ထူးဆန်းတာပဲဗျအေးအေးဒါကြောင့်အတွေ့အကြုံဘဝသူရများတဲ့တာတေကိုသွားခေါ်ဆိုပြီးမကြီးကငါ့ကိုတူတူပြောပြီးလွတ်လိုက်တာကွမကြီးလဲအဲ့ဒီဘိုးတော်ကိုဘယ်လိုခေါ်ရပြောရမှန်းတော့မသိဘူးဖြစ်နေတာကွဘိုးတော်ကြီးပြောသလိုဆိုရင်သူ့ဖေရဲ့တငယ်ချင်းလေကွာဘာကြီးတို့ဘာတို့တို့ခေါ်ရမှာဘောကွအရွယ်ကြီးလိုက်တော့လဲသူ့ထက်တောင်ငယ်ပုံငယ်ပန်းဖြစ်နေတော့ဘာကြီးခေါ်ဖို့ကလဲခက်နေရောဘောကွဒါဆိုရင်မကြီးကအဲ့ဒီဘိုးတော်ကြီးကိုဘယ်လိုခေါ်တော့ဗျအောင်မဲတို့ကြီးကလည်းလူပါပဲကွဘာကြီးလိုလည်းမခေါ်ဘူးဘာတွေးလိုလည်းမခေါ်ဘူးဆရာကြီးလိုပဲခေါ်သကွာဟာဟာဟာကြီးကလည်းအခေါ်ပါနှစ်သားပဲဗျကဲကဲလာကျုပ်လိုက်ခဲ့မယ်ကျုပ်ကြီးရင်ရောက်တော့ကြီးကကျုပ်ကိုခီးဥချိုပြူတယ်ဗျဟာကောင်တားတွေဒါဟာဒီမထိုင်ကျုပ်ကလည်းကြီးပြတဲ့နေရာမှာဝင်ထိုင်လိုက်တယ်ကျုပ်ထိုင်လိုက်တာနဲ့ဥဖိုးထင်ကကျုပ်ကိုတည်တည်ချာချာစိုက်ကြည့်တယ်ဗျခဏနေတော့ပြောသေးဗျလူလေးနာမည်ကတာတီတဲ့လားကွဟုတ်ပါတယ်ဗို့ကျုပ်နာမည်တာတီပါမောင်တာတီကလူထူးလေးပဲကွမင်းဘကကိုညံမော့လားမင်းအမေကငွေစိမ့်ထင်နေဗျာဟုတ်ပါတယ်ဗို့ကျုပ်မိဘတွေကိုဘိုးသိလို့လားအရင်တော့ငါတော့မသိပါဘူးကွခုနမှသိတာပါမောင်တာတီရဲ့ဘေးမှာဖျားထွက်နေတဲ့အယောင်တွေကိုကြည့်ပြီးအာယုံခံကြည့်လို့သိတာပါဗျာကျုပ်ကအယောင်တွေဖျားနေလို့လားကျုပ်တော့မမြင်ပါလားဘိုးရဲ့လူတိုင်းမှာအယောင်တွေဖြာထွက်နေတာပဲမောင်တာတေးရဲ့တာမန်လူဖို့တော့ဒါတွေကိုမြင်နိုင်စွမ်းပဲရှိမှာတော့ကွဟင်ဒါဆိုရင်ဘလို့လူတွေမှမြင်ရတာတော့ဘိုးရဲ့တတရမျက်လုံးဖွင့်ထားတဲ့လူမှမြင်ရတာကွဗျာတတရမျက်လုံးဟုတ်လားဘိုးဟာဘိုးကလည်းလူမှမျက်လုံးကနှလုံးပဲရှိတာတတရမျက်လုံးဘယ်ပါလို့တော့ဗျာတတရမျက်လုံးဆိုတာတင်စားပြီးခေါ်တာပါကွတချို့ကလည်းဒေဝစကုလို့ခေါ်ကြတယ်။တချို့ကတော့ဒါကိုနှမျက်စီလို့ခေါ်ကြတယ်ကွ။ဟင်?ဒါဆိုရင်ဘိုးကတတိယမျက်လုံးပွင့်ပြီးသားလားဗို့။ရောင်နှုံးကြီးနဲ့အဖိုးထိန်ဆိုတဲ့အဘိုးကြီးကကျုပ်အမေကိုပါးစပ်နဲ့မပြေတော့ပဲခေါင်းပဲညှိပြလိုက်တယ်။မောင်တာတေနားထောင်အဘိုးပြောမယ်။မောင်တာတေအတူတူသောသားတယောက်ပဲ။အရွယ်နဲ့မမျှအောင်ကိုဘိုးသူတာတွေစုံလာပြီတယ်။ရှေ့လျှောက်ပြီးဒါထက်ကြုံရတွေ့ရလေဦးမယ်ကွ။တောင်ကြရင်မင်းဒီရက်မှနေရမှာမဟုတ်ဘူးမြို့ကြီးပြကြီးမှာနေရလိမ့်မယ်အဘိုးတွေကစကားရက်လိုက်တယ်ဘိုးအဘိုးပြောတဲ့တတရမျက်လုံးဆိုတာကိုဘလို့များဖွင့်လိုက်တာတော့အဘိုးရအင်းမောင်တာတွေကတော့ကျုပ်တို့နဲ့အတော်ကလေးနီးစပ်တာကလားမောင်တာတွေသိကျင်ပြောပြရတာပါလေဒီလိုမောင်တာတွေရဲ့တနောင်ကုန်းနောက်ဘက်တောဆက်ကစကြက်ကွင်းကြီးတွေမှာကျုပ်ကနွားတော်တော်ပြီးတော့ကြောင်းနေကြကွဒီတော့ကကျုပ်အသက်က12နှစ်တည်းဝင်ကားစားပဲရှိသေးတာကျုပ်တို့နွားက3ကောင်းကျုပ်ဒွေးလေးနွားက2ကောင်းစုစုပေါင်း5ကောင်းကိုကျုပ်ကစကြက်ကွင်းမှာသွားပြီးကြောင်းတာကွတရက်ကြာတော့ကျုပ်ကထမင်းတုပ်ကလေးပြီစားပြီးဘိုက်လေးလေးနဲ့မကြီးပင်ကြီးအောင်မှအိပ်ပျော်နေတာပေါ့ကွဟေးကလေးထဆိုပြီးကျုပ်ကိုလှုပ်နှိုးတဲ့အတန်ကျုံနားထဲမှာကြားလိုက်ရတာကွဒါနဲ့ကျုပ်လည်းနိုးသွားပြီးထထိုင်လိုက်တယ်ဘုန်းကြီးနှစ်ပါးကွတဘာကဗမာရုပ်ရည်နဲ့နောက်တဘာကထွားထွားကြီးဗမာနဲ့မတူဘန်ပွေးကုန်းကကုံစုံရောင်းတဲ့တရုတ်ပုံစံမျိုးအဲ့ဒီဘုန်းကြီးကဗမာစကားမတက်ဘူးတရုတ်လူလူဘုန်းကြီးကဗမာဘုန်းကြီးကိုမေးတယ်ဗမာမေးတာတော့ကျုံမသိဘူးဗမာဘုန်းကြီးကဗမာလိုပဲပြန်ပြောတယ်ဟုတ်တယ်ဗျာဒီကလေးပဲကျုံစိတ်ထင်တော့သူတို့နှစ်ပါးကကိုယ့်ဘာသာကိုပြောနေကြပါမယ်ဗာပြောတယ်ဆိုတာနှစ်ပါးစလုံးရဲ့စိတ်ထဲမှာနားလည်ကြပုံပဲကွကလေးမင်းနာမည်မောင်တေမို့လားကျုပ်ကလက်ဟုတ်ကလေးချီပြီးပြန်လျှောက်လိုက်တယ်ဟုတ်ပါတယ်ဗျာမင်းမမိဘတွေရှိသေးလားကွတပည့်တော်ငငယ်လေးကလေးကမိဘတွေဆုံးသွားကြပါတယ်ဗျာတပည့်တော်ဘာရိမှနေရတာပါဩအေးနေအောင်ကမောင်တေမင်းအေးရကနိုးတော့စားနေမှာပေါ့ရော့ဒီငပြိုးသီးစားလိုက်ကျုပ်ကဗမာဖုန်းကြီးကငပြိုးသီးကြီးတလုံးလှမ်းပေးတယ်ကျုပ်ကရိုးရိုးသေးသေးလှမ်းယူပြီးအခွန်ခွာလိုက်တယ်
ငါပြောသည်ကဝါရောင်မဟုတ်ဘူးကွရွှေရောင်အထက်ကငါပြောသည်အသားကလည်းရွှေရောင်ပဲဒီငါပြောသည်ကိုတရုတ်လူလူဖုန်းကြီးကဗမာဖုန်းကြီးကိုလမ်းပေးလိုက်တာအနံ့ကလည်းမှွေးလိုက်တာမပြောပါနဲ့တော့ကွယ်စားမောင်တင်စားဗမာဖုန်းကြီးကပြောတော့ကျုပ်ကလည်းအာရပါရစားတော့တာပေါ့ကွယ်ငါပြောသည်စားပြီးကြနဲ့ဘိုက်ကိုတင်းသွားတာကွယ်ကျုပ်ငါပြောသည်စားပြီးကြနဲ့ဗမာဖုန်းကြီးကပြောတော့တာကွမောင်ထင်မင်းကငါတို့လာခေါ်တာကွမင်းငါတို့နဲ့လိုက်ခဲ့ရမယ်မင်းမှလုတ်စရာတခုကြံနေသေးတယ်အဲ့ဒါကလူရီရဲ့အနာဂတ်ကိုဟောပြောပြီးလမ်းတည့်ပေးဖို့နဲ့လူရီရဲ့တက်ကိုစေးကူပြီးကယ်ဖို့ပဲကွအဲ့ဒါမင်းလုံးမဖြစ်မယ်မင်းကိုဒီပညာတွေသင်ပေးဖို့ငါတို့လာခေါ်တာကွမောင်ထင်ရအဲ့ဒီအချိန်မှာသူ့ဘလို့ဖြစ်တယ်မသိဘူးကွမောင်တတရဲ့ချွေရောင်ကပြောသေးကြီးကိုစားလိုက်ပြီလို့လားတော့မပြောတတ်ဘူးငင်းကိုမငင်းနိုင်တော့တာကွမမဗျာလိုက်ခဲ့ပါမယ်လို့ပြောပြီးချက်ချင်းထားလိုက်သွားတာကျုပ်ကြောင်းနေတဲ့နွားကားကောင်ကိုလည်းဘာမှမစင်းစားတော့ပဲဒီအတိုင်းပဲထားပစ်ခဲ့တယ်ဘိုးကဘယ်နေရာခေါ်သွားကြတာတုံးဗျကျုပ်ဆူတဲ့ကောင်ကလည်းလှုပ်ဆက်ဆူတဲ့ကောင်လေးဗျကျုပ်ပြောရင်မောင်တတဲ့ယုံမှာမဟုတ်ဘူးကွကျုပ်ယုံပါတယ်ဘိုးရဲ့အေးဒါဆိုလေပြောရတော့မပေါ့ကွယ်ကျုပ်ကဗမာဖုန်းကြီးကလက်ဆွဲပြီးခေါ်သွားတာတရုတ်လူလူဖုန်းကြီးကတော့ကျုပ်တို့ရှေ့ခလန်းလန်းကကြွသွားတယ်ကျုပ်တို့မွန်းတဲ့တဲ့သားလောက်ကနေစပြီးတောင်မူကိုတက်ခေတာညမိုးချုပ်ပြီးလာကြီးထွက်လာတော့ဘယ်နေရာရောက်မှလဲမသိဘူးကွတောင်စွန်းကြီးတစ်ခုပေါ်ကိုရောက်လာတယ်တနေ့ကုန်လမ်းလျှောက်လာရပေမဲ့ကျုပ်မှာနည်းနည်းလေးတော့မမောဘူးကွကျုပ်စိတ်ထင်တော့ရွှေငပြောတိကြီးစွန့်လို့ထင်တာပေါ့ကွဦးတိကျောက်ကလေးကိုရေလုတ်ပြီးထက်လာတဲ့ရေကိုနည်းနည်းတောက်ခိုင်းတယ်။အေးစိတ်ပြီးဒီကိုယ်လုံးကိုလမ်းသွားတာပါပဲကွယ်။ကဲမောင်ထိန်လမ်းဆက်လျှောက်လို့မရတော့ဘူးကွယ်။ငါသင်္ကန်းစားကိုမင်းကဟော်ရီလိုကိုင်းထားကြလား။ပြီးရင်မျက်စိမိတ်ထား။စိတ်ထဲကနေဗုဒ္ဓရဲ့ဂုဏ်တော်ကိုညွတ်နေ။မင်းဂုဏ်တော်အလွတ်ရတယ်မို့လား။မှန်မှဗျာရပါတယ်။ကျုပ်ကသင်္ကန်းစားကိုကိုင်းပြီးမျက်စိမိတ်ထားလိုက်တယ်။စိတ်ထဲကနေဂုဏ်တော်တွေညွတ်နေလိုက်တာပေါ့ကွာ။ကျုပ်စိတ်ထင်နှစ်မိနစ်သုံးမိနစ်ဆိုတာအများဆုံးပါပဲမောင်ထိန်မျက်စိဖွင့်လိုက်တော့သင်္ကန်းကိုလှုပ်လိုက်တော့ရပြီဟာမင်းအံ့ဟောသွားလားကွဒါဒီပါယုံလို့ခေါ်တဲ့နေရာကွအတွင်းဒီပါယုံလေအခုမင်းမြင်နေရတာကဘင်္ဂလားပင်လယ်ကြီးလေမောင်ထိန်ရဲ့ကျုပ်ကဗမာဖုန်းကြီးရက်နေတာကြောက်တန်းကြီးတစ်ခုပေါ်မှာအဗျကျုပ်လိုအညာသားတစ်ယောက်ကမြစ်တောင်ချင်းချင်းမြင်မှုတာမှမဟုတ်တာပင်လယ်ကြီးကိုဘွားကနေတွေ့လဲရတော့နှံ့ဖြန့်ပြီးကျသိန်းနေတော့တဖြန်းဖြန်းထထသွားတာကွာမောင်တာတေးရအရှင်ဘုရားဟိုတရုတ်လူလူဖုံးတော်ကြီးရောဘုရားတိုးထဲမှာမင်းကြမ်းခဲ့သလားလို့ကျုပ်ကရှောက်လိုက်တော့ဟာဟာဟာတိုးထဲမှာမကြမ်းပါဘူးမောင်တာတေးရဲ့ကျောင်းထဲဝင်သွားတာကွာသူကတရုတ်ဖုံးကြီးမဟုတ်ဘူးကွာတိဘက်ဖုံးကြီးလာမာလို့ခေါ်တယ်ကွာမင်းကိစ္စနဲ့သူလဲဒီကိုရောက်လာတာလာမာမင်ကြားလို့ခေါ်တယ်ဟာတပည့်တော်ကိစ္စနဲ့ရောက်လာတာဟုတ်လားဘုရားဟုတ်တယ်မောင်ထိန်မင်းတို့လိုတာမန်လူတွေအတွက်တော့လူလောကကြီးကအကျယ်ကြီးပေါ့ကွာငါတို့လူအဖိုးကတော့လောကကြီးကချင်းချင်းလေးပါကွာတနေရာနဲ့တနေရာအချိန်မီသွားလို့ရကြတာပဲတွေ့ချင်တဲ့သူကိုလည်းချက်ချင်းသွားတွေ့ပြီးချက်ချင်းပြန်လာလို့ရတာပဲကွာတပည့်တော်ကိစ္စဆိုတာဘာကိစ္စကိုပြောတာလဲဖေယမောင်ထိန်မင်းကငါတို့တတရမျက်လုံးဖွင့်ပေးဖို့အချိန်ကြပြီကွာပြီးတော့ဝိညာဉ်ခန္ဓာနဲ့သွားတယ်လာတယ်အောင်သင်ပေးရမယ်လူတွေပြောရရင်တော့ကိုဘွားနဲ့သွားတာပေါ့ကွာပြီးတော့လူတွေရဲ့အနာဂတ်ကိုသိနိုင်တဲ့ပညာလူတွေကိုစေကုပေးဖို့စေပညာတွေပေါ့ကွာတပည့်တော်ကအညာသားတောသားလေးပါဗျာအရှင်ဘုရားအမိန့်ရှိတဲ့ပညာတွေကိုတပည့်တော်ညာနဲ့မှီးပါမလားဗျာအင်းမောင်ထိန်ဒီဘွားကတော့ဖြစ်မင်းကခြေတောသားလေးပေါ့ကွယ်ဒါပေမဲ့မင်းလာခဲ့တဲ့လမ်းကြောင်းကတော့သိပ်ပြီးတော့နုံနုံချာချာမဟုတ်ခဲ့ပါဘူးကွာဒီအတွက်မင်းမပူနဲ့မင်းလွယ်လွယ်ကူကူသိယူနိုင်ပါပါကဲလာကျောင်းတော်ကြီးတွေကိုတွားကြရအောင်အဲ့ဒီနေ့ကစပြီးပင်လယ်လိုင်းတန်တွေခက်တက်ကြားနေရတဲ့အတွင်းဒီပါယုံဆိုတဲ့အရက်မှာကျုပ်စနေရတော့တာပါပဲကွယ်ပရမတော့ကျုပ်ကိုကိုရင်ဝတ်ပေးတယ်အသက်ပြည့်တော့ကျုပ်ပဇင်းတက်ရတယ်ကျုပ်အသက်20အထိရဟန်းဝတ်နဲ့နေခဲ့တာပါလူဝတ်နဲ့နေတာနှစ်30လောက်ပဲရှိသေးတယ်အမိုးတတရမျက်လုံးပြောပါအောင်ဖိုးရဲ့โอ้มองตาดิก็ด่าမျိုးတွေကိုတော်တော်လေးစိတ်ဝင်စားတာ우တတရမျက်လုံးကကျုပ်ပဇင်းမဖြစ်ခင်ကိုရင်ဘွားမှာခဲ့ကရခဲ့တာပါကွယ်ဒီတုန်းကကျုပ်အသက်16နှစ်ပေါ့
ကိုရင်မဲ့ရှိသေးတာကျုပ်ဘွဲကတိလောကားတယ်ကွကိုရင်တိလောကားပေါ့ကွာတည့်ရတော့တိဘက်လာမနဲ့ကျုပ်ကိုခေါ်လာတဲ့ဆရာတော်ကကျုပ်ကိုပြောတယ်ပြောရအောင်မဲကျုပ်ကိုခေါ်လာတဲ့ဆရာတော်ကအရှင်ဩဘာသာတဲ့ကျောင်းနိုင်ကြီးရဲ့အချုပ်ဆရာတော်ကြီးကဝန်ဆရာတော်ကြီးရှင်ဘာမောတယ်ကွတခြားဘုန်းကြီး၁၀ဘာလောက်လည်းရှိသေးတယ်အရှင်ဩဘာသာကဘာပြောလဲဆိုတော့တိလောကဒီညတော့မင်းကိုတက်တရမျက်လုံးဖွင့်ပေးတော့မယ်ကွညနေဆောင်ရင်မင်းကိုဘုန်းကြီးတွေလာခေါ်လိုက်မယ်မင်းသူတို့နဲ့လိုက်ခဲ့တိလောကကြားလားမှန်ပါဗျာလို့ကျုပ်ကပြန်လျှောက်လိုက်ရတယ်သူတို့ခဏခဏပြောနေတဲ့တက်တရမျက်လုံးဆိုတာကိုကျုပ်လည်းတတော်ကိုစိတ်ဝင်စားနေတာကွအခုအချိန်ထိကျုပ်ကစာရီပဲတင်နေရတာပရမကြီးတန်းတော့ကျုပ်အောင်ထားပြီကွဒီကြောင့်လည်းကြီးမှာပဲကျုပ်ကဆံမိုးဝဲဖြေရတာကျုပ်ကိုစာချပေးတဲ့ဘုန်းကြီးရှိတယ်ဆံမိုးဝဲမေးခွန်းထုတ်ပြီးစစ်တဲ့ဘုန်းကြီးရှိတယ်ပရိယတ်တိတင်ပေးတယ်လို့သမရထိုင်မှုစင်းတကြတင်ပေးတဲ့ဘုန်းကြီးလည်းရှိရဲ့ကွ။ဒါပေမဲ့တတိယမျက်လုံးရပြီးရင်တော့ပညာသစ်တွေတင်ရတော့မယ်လို့ပြောထားတယ်။ညနေဆောင်လောက်မှာဘုန်းကြီးတို့မှကျုပ်ကိုလာခေါ်ကြတယ်။ကျောင်းကြီးကဘုံ50ရှိတဲ့ကျောင်းကြီးကွ။ကျုပ်ကိုဘုံ30အထိခေါ်လာကြတယ်။ရှေ့ဆုံးကဘုန်းကြီးကတောက်တောက်ဆိုပြီးတကားကိုနှစ်ချက်ဆင့်ခေါ်လိုက်တော့တွန်းဖွင့်ပြီးဝင်ခဲ့လို့အထက်ကအတန်ကြားပြီးရှေ့ဆုံးကဘုန်းကြီးကပဲတကားကိုတွန်းဖွင့်ပြီးဝင်သွားတယ်။ကျုပ်ကသူ့နောက်ကပေါ့ဟာတော်ကျဲတဲ့ခန်းပဲကွအခန်းထဲမှာဆေးမြင့်ဆေးဥမျိုးစုံလူအယိုးစုပုံကားချက်တွေပြီးတော့ဂရင်းနှလုံးတွေ့ရတယ်တီလောက်ကလာဒါကျုပ်ခန်းပဲကွနောက်တော့မင်းခန်းဖြစ်လာမှာပေါ့လေဒီခန်းထဲမှာပဲမင်းဆေးပညာသင်ရမှာကွခဏနေတော့တိဘက်လာမကြီးဝင်လာတယ်သူ့လက်ထဲမှာတစ်တာတစ်လုံးပါလာတယ်ဂရီဘာနတ်ဆာနဲ့ပတ်စည်းထားတော့အထက်ကတစ်တာကိုမမြင်ရဘူးကွခဏနေတော့ကျောင်းတော်ကြီးရဲ့အချုပ်ဆရာတော်ကြီးရှင်မမောကိုယ်တိုင်ကြွလာတယ်ရွှေချထားတဲ့တောင်ဝေးကြီးတထောက်ထောက်လို့ထောက်လို့ကွရွှေချထားတဲ့တောင်ဝေးကြီးတထောက်ထောက်ထောက်လို့ကွဆရာတော်ကြီးလည်းကြွလာရောကျုပ်ကိုခေါ်လာတဲ့ဘုန်းကြီးတွေကဆရာတော်သုံးပါးကိုကြော့ပြီးအခန်းကြီးတွေကထွက်သွားကြတယ်ဆရာတော်ကြီးရှင်မမောကကနုပန်းတွေပေါ်ထားတဲ့ကလထိုင်မှာဝင်ပြီးထိုင်တယ်ကဲလာမကမင်းပစ္စည်းကြီးပြင်တာဩဘာသားကလည်းမင်းလို့ရမှာလို့တော်လို့ဆရာတော်ကြီးရှင်ဘာမောကအမိန်ပေးလိုက်တာနဲ့တပြိုင်နဲ့ဆရာတော်ရှင်ဩဘာသားကအခန်းတကားကိုထပြီးချက်ထိုးလိုက်တယ်။လာမကြီးကသူ့ရဲ့အနက်ရောင်ဂရီဘာစကိုဖြီးချလိုက်တယ်။ဟာရွှေသစ်တာလေးပါလား။ဒဲကရွှေသစ်တာလေးထွက်လာတာကွ။လာမကြီးကရွှေသစ်တာကိုဖွင့်လိုက်တော့အထင်းမှလက်လှည့်လွန်သွားလေးတွေကွ။လက်ဖို့စူးလူဟာလေးတွေလည်းပါတယ်။နေလုံးကြီးဝင်သွားပြီးမှောင်သွားတဲ့အချိန်မှာအခန်းထဲကမိရိုင်တွေကိုဆရာတော်အရှင်ဩဘာသားကထွန်းလိုက်တယ်။တခန်းလုံးလင်းထိန်သွားရောကွ။ကဲအချိန်ကြပြီအလုဆကြတော့ကျုပ်ကဂရင်ပေါ်မှာလှဲခိုင်းတယ်။ခေါင်းမပါဘူးကွ။တိလောကငါပြောတာတွေကိုမင်းသိသိချာနားထောင်နော်။ဒီလောကမေးစေးပြီးမလုပ်ရဘူး။အိတ်မွေးချပြီးမလုပ်ရဘူး။ဒါကြောင့်မင်းကိုထုံစည်းနဲ့ပဲလုပ်ရမယ်။နင်းနေတော့နာကျင်တာလိမ့်မယ်။ဘလောက်နာနာမင်းမဝရဘူး။မယုံရဘူး။ခေါင်းကိုနည်းနည်းလေးတော့မလုပ်ရဘူး။ကြာလာတီလောကကြားပါတယ်ဖေဟာဆေးရွက်မျိုးစုံရောပြီးထောင်းထားတဲ့ဆေးရွက်စုံအထုပ်ကိုပိတ်ပါလေးနဲ့ထုတ်ပြီးကျုပ်ရဲ့နှစ်ဘူးပေါ်မှာတင်ပေးတယ်နှစ်ဘူးဆက်ကမျက်လုံးနှလုံးကြားမှာအိုးပြီးတင်ပေးတာဆေးတို့ကတင်းရင်နဲ့ပူလာတယ်အဲ့ဒီအမှုရှင်ကကျုပ်ရဲ့နှစ်ဘူးပြည့်တစ်ခုလုံးပူပြီးထုံထုံကြီးဖြစ်သွားတယ်ကဲရလောက်ပြီဆရာတော်ကြီးကအမိန့်ရှိလိုက်တော့ထုံဆေးတို့ကိုဖယ်ပစ်လိုက်တယ်ဆရာတော်ကြီးကအမိန့်ရှိလိုက်တော့ထုံဆေးတို့ကိုဖယ်ပစ်လိုက်တယ်လာမကြီးကသူ့ရဲ့တစ်တာတွေကလွန်ကလေးတစ်ခုကိုယူလိုက်တယ်။အဖျားမှလွန်သွားတော့မဟုတ်ဘူးကွ။လာချမ်းမှုအပြားလေးကွ။လွှတ်သွားလို့အသားအလေးတွေလည်းပါတယ်။မျက်ခုံးရိုးနှစ်ခုရဲ့ဂျာတက်တက်ကိုတင်လိုက်ပြီးလွန်လက်ကလေးကိုလှည့်လိုက်တယ်။ဒီအချိန်မှာပဲဘာမို့ဆရာတော်ကြီးကမန္တန်ီစပြီးရွတ်တာပဲဟိ။ဆရာတော်ကြီးရဲ့မန္တန်ရွတ်တန်ကြီးကတခန်းလုံးကိုဟိနေတာကွ။မန္တန်တွေကိုနားမလဲပေမဲ့ဆရာတော်ကြီးရဲ့မန္တန်ရွတ်တဲ့အတန်ကနားထောင်လို့ကောင်းလို့လို့ကျုပ်မှာအဲ့ဒီအတန်ကိုလိုက်ပြီးနားထောင်နေရတာနဲ့တဲ့။နားသလားမနာဘူးလားတော့မသိတော့ဘူးကွာ။လာမကြီးကတော့ကြိယာတွေတစ်ခုပြီးတစ်ခုတစ်တာတွေကထုတ်ပြီးလုံနေတာကွက်။ကျုပ်ရဲ့ဆရာတော်အရှင်ဩဘာသားကလည်းဘေးကနေကြည့်နေတယ်။တီတော့ကမယုံနဲ့နော်မယုံနဲ့လို့ကျုပ်ကိုခတ်တူတူသတိပေးနေတယ်။ကျုပ်ကလည်းမယုံပါဘူးနားမမနာတာကွယ်။ခဏနေတော့ကျုပ်ဆိုတဲ့အတန်ကိုကျုပ်ကြားလိုက်ရတယ်။မဆိုသလောက်ကလေးနားသွားတယ်ကျုပ်စိတ်ထင်တော့ကျုပ်အယိုးပေါက်ထွက်သွားပြီလို့ထင်တာပဲကွဒီမှာရင်ကျုပ်ဆရာတော်အရှင်ဩဘာသားကိုယ်တိုင်
ဝင်ရောက်အချောင်းလေးတစ်ခုကိုကျုံမျက်လုံးနှစ်ခုကြားထဲဖောက်ထားတဲ့အပေါက်ကနေဖြည်းဖြည်းလေးထိုးသွင်းတယ်။ဆရာတော်ကြီးကတော့မန်တန်ကိုမနာတမ်းယူနေတာပဲကွ။ကျုပ်ဆရာတော်ကတော့ငွေရောင်အချောင်းကလေးကိုကျုပ်မျက်လုံးကြားကိုထိုးသွင်းနေတော့မယ်။ခဏတော့ကျုပ်မျက်လုံးထဲမှာမီးတောက်သလိုဝင်းကနေတောက်သွားတယ်။အံ့ဩဆရာကောင်းတာကသူ့တစ်ဆက်မှမထွက်တာပဲကွ။ရက်တော့ဆရာတော်ကြီးရဲ့အမိန်ပေးတာဟိဆရာတော်ကြီးရဲ့မန်တန်သားလည်းတိကနေရက်သွားပြီ။ကျုပ်မျက်လုံးထဲမှာရောင်စုံအလေးဆောင်ဝိုင်းကြီးပဲပေါ်နေတယ်။ကျုပ်နားကိုကပ်ပြီးလာကြည့်ရဲ့ဆရာတော်သုံးပါးရဲ့ဘေးမှာရွှေရောင်တွေဖျားထွက်နေတာကိုကျုပ်မြင်နေရတယ်ဗျ။အော်လူတွေရဲ့ကိုယ်ခန္ဓာမှာအလင်းရောင်တွေဖျားနေတာကိုလို့ကျုပ်စပြီးသိလိုက်တယ်။အားလုံးနေရာကျပြီ၊လှုပ်ရှားရှိရာလှုပ်ကြပြီတော့ဘာမို့ဆရာတော်ကြီးကတောင်းဝဲကြီးတရတော့ထောက်ပြီးထွက်သွားတယ်။ဆရာတော်ကြီးပြန်ကြွသွားတော့မှသူ့ရဲ့ဆရာတော်ရှင်ဩဘာသာကပြောတယ်ကွ။တိလောကမင်းရဲ့မျက်လုံးနှလုံးကြားကိုထိုးသွင်းလာတာသစ်သားလေးတစ်ခုပဲ။အဲ့ဒါကိုမနှုတ်ပဲသုံးပတ်တိတိထားရမယ်။ဒီအခန်းကိုအမောင်းချထားမယ်။ဘေးကနေလိုက်ကားတွေအပြစ်ကားထားတယ်။မင်းရဲ့မျက်လုံးတွေကိုအနက်ရောင်ပိတ်စနဲ့ပိတ်စည်းထားမယ်။ဒီအခန်းထဲမှာမင်းနေလို့စားလို့ဖြစ်အောင်အားလုံးစီစဉ်ပေးထားမယ်။မင်းကိုဖုံးတော်ကြီးတွေအလှည့်ကျလာဆောင်လိုက်မယ်။မင်းလှုပ်ချင်တာလေသူတို့ကိုပြောကြားလာတီလို့ကဆရာတော်တွေကကျုပ်ကိုထားခဲ့လိုက်ပြီးအခန်းပြန်ထွက်သွားကြတယ်။ခဏနေတော့ဘုန်းကြီးတစ်ပါးရောက်လာပြီးကျုပ်ကိုအဖို့လို့ပေးနေတယ်။ကျုပ်လူလာလှုပ်ပေးတယ်။ကျုပ်ကတော့အချိန်ရတိုင်းသမထပဲလုပ်နေလိုက်တယ်။အချင်းကိုလို့ကိုမန်းတော်မသိတော့ဘူးပေါ့ကွာ။သုံးမပြေလို့ထဲထားတဲ့တရားစာလေးထုတ်လိုက်ပြီးအမောင်ခန်းထဲကနေကျုပ်ကိုထုတ်လိုက်တဲ့နေ့မှာကျုပ်မြင်သမျှဘုန်းကြီးတွေလူတွေရဲ့ဘေးမှာအယောင်တွေဖျားထွက်နေတာကိုကျုပ်တွေ့ရတော့တာပဲကွ။လူပုံစံအတိုင်းအယောင်ထွက်နေတာကွ။အတွင်းဆုံးကိုယ်ရောင်ရဲ့အပြင်မှာအထက်ထက်ကားထားတဲ့အယောင်တွေကိုပါကျုပ်မြင်လာရတယ်။ကျုပ်ဆရာတော်ရှင်ဩဘာသာကပြောတယ်။တိလောကမင်းငါတို့နဲ့အုပ်စုတစ်ခုလည်းဖြစ်သွားပြီသီလား။လေ့ကျင့်မှုကိုတော့ဘရောမရှုံးမချလိုက်နဲ့ကွဟုတ်တယ်မောင်တန်တည်းရဲ့ကျုပ်ကလူတွေရဲ့အယောင်ကိုကြည့်ပြီးထက်လေးလေးလေးလာတဲ့အခါကျတော့လူတွေဘလောက်ပဲဟန်ဆောင်ဟန်ဆောင်သူတို့ရဲ့ပကတိစိတ်ကိုကျုပ်ကသိနေရတယ်အဲ့ဒီကိုယောင်ကိုကြည့်ပြီးသူတို့ရဲ့အနာဂတ်ကိုသိနိုင်အောင်ကျုပ်ရဲ့ဆရာတော်အရှင်ဩဘာသာကနှီးစနစ်တွေသင်ပေးတယ်ကွဒါပေမဲ့မောင်တန်တည်းကကျုပ်သင်သင်များပညာတွေကိုစာအုပ်စာရမ်းနဲ့ရေးခွင့်မှတ်ခွင့်မရှိဘူးကွအားလုံးကိုခေါင်းထဲမှာမှတ်မိအောင်ဖန်တယ်လေပွားများမှတ်သားရတယ်ခါရာရီမန်နန်တွေကအစစိတ်ထဲမှာပဲမှတ်ရတာကွလူတွေဟာကုသိုလ်ကံအကျိုးပေးတဲ့အချိန်မျိုးကံကောင်းတဲ့အချိန်မျိုးဆိုရင်သူတို့ရဲ့ကိုယ်ရောင်တွေကတောက်ပနေတာကွအကုသိုလ်ကံဖြည့်ဆည်းခြင်းကံဆိုးမှုမောင်ကျတော့မယ်ဆိုရင်တော့လူတွေရဲ့ကိုယ်ရောင်တွေကမိန်နေတော့တာကွအေးကိုယ်ရောင်နဲ့ထွက်ပြီဆိုရင်တော့တည်တော့မယ်ဆိုတဲ့နမိတ်ပေါ့ကွဒီမှာရင်ကျုပ်တို့ကဘရော့တည်မာတော့ဘလူတည်မာတော့ဆိုတာကိုသိအောင်ကြည့်နိုင်တယ်ဒါပေမဲ့တည်မဲ့လူကိုတော့ဒီအကြောင်းကြီးပြောပြခွင့်မရှိဘူးကွကျမ်းမာရေးညံ့မယ်ဒီထားပါဆိုတာတော့ပဲပြောလို့ရတယ်ကွနောက်တော့ကိုယောင်တွေကြည့်ပြီးလူတွေမှာဗာယောဂါတွေဖြစ်နေတယ်ဆိုတာကိုသိလာခဲ့တယ်မင်းတို့နောက်တိုင်းသိပ္ပံဆရာတွေကုလို့မရတဲ့ကင်ဆာတို့ဘာလို့ဆိုတာတွေကတကယ်တော့မပြစ်ခင်မှာအကျိုးပြီးမသိကြလို့ကွသူတို့ကယောဂါလက္ခဏာပြတော့မှစမ်းသပ်လို့ရကြတာကျုပ်တို့ကကိုယောင်တွေကိုကြည့်ပြီးဘလိုယောဂမျိုးဖြစ်တော့မဲဆိုတာကြိုသိနေတော့ဆေးတွေကြိုတိုက်နေတာပေါ့ဆိုရင်ဇာယောဂတွေကဖြစ်ကိုမလာတော့ဘူးကွယ်မောင်တာတည်းရဲ့ပြီးတော့ကျုပ်တို့ကယောဂဖြစ်ရတဲ့အကြောင်းရင်းကိုအတိအကျသိနိုင်တော့အဲ့ဒီအရင်းခံကိစ္စကိုကုသပေးကြတာဒီတော့ယောဂသည်တွေမှာမြစ်ပြပျောက်ကင်းကြတာပေါ့ကွယ်အိုးဒီပညာရတက်တော့ဘာဆက်လို့ရတော့ဘူးဗျကျုပ်ကိုတရုတ်ပြီးလူရရားပြီးကမ်ဘူးချပြီအဲကမ်ဘူးချပြီဆိုတာကမင်းတို့အခုခေါ်နေတဲ့ကမ်ဘောဒီးယားပြည်ကိုပြောတာကွပြီးတော့အိန္ဒိယပြည်ရေကိုလှည့်လည်ပြီးဆေးကုခိုင်နေလူတွေရဲ့အနာဂတ်ကိုကြည့်ပြီးသတိပေးတင်တာပေးရတာပေါ့ကွကျုပ်ကနောက်ပိုင်းမှာတီယူစကားကလားစကားယူဒီယားစကားတွေပါတက်သွားတာကွအဘိုးကအဲ့ဒီလူတွေကတော်တော်ယူသေးကြမှာပဲနော်ယူလဲယူသေးအားလဲကိုကြပါလေယူဒီယားပြည်ရဲ့ဆွေတော်မျိုးတွေကအစအဘိုးကိုပင့်ပြီးစေကူသားကြတာကွအဘိုးကိုစေကူတော်လို့ခေါ်ကြတယ်အဘိုးစောစောကပြောတဲ့အထဲမှာဝိညာဉ်နဲ့ခီးသွားတာလို့ပြောတယ်နော်ဘိုးအဲ့ဒါဘာကိုခေါ်တာတော့မရကျုပ်ဆရာတော်ရဲ့အမေကြောင့်တိဘက်လာမကြီးကအကျုပ်ကိုအတင်ပေးရတာကွခန္ဓာကိုယ်ကြီးကနေဝိညာဉ်ခန္ဓာကိုခွာထုတ်တာပေါ့ကွအဘိုးအဲ့ဒါမျိုးကျုပ်ရုတ်တယ်ဗျဟေးဟုတ်လားမောင်တာတိဘယ်လိုလုပ်တတ်တာတော့ကျုပ်မြို့မှာကျောင်းတက်တုန်းက
ကျုပ်တငယ်ချင်းဘာချစ်ဆိုတဲ့ကောင်တင်ပေးတာဗျသူ့ကိုတော့သူ့ရဲ့မွေးစားဖေမွန်ဆရာတော်ကြီးတင်ပေးတာလို့ပြောတယ်ဟေးဟုတ်လားအခုမောင်တာတွေအဲ့ဒါလုံးနေတာပဲလားအခုမလုံးတော့ဘူးအဖိုးရဲ့ဟေးဘာဖြစ်လို့ရုံးကွာဟိုလောကကျုပ်တောင်ပလဲကုန်းလို့ခေါ်တဲ့ချိတ်ပါကြီးကိုတွားတွားပြီးအဲ့ဒီကောင်တွေနဲ့ညဘက်ကစားတာအဖိုးရဲ့ပြန်ရောက်မလာလို့ကျုပ်ကိုဆရာကြီးတယောက်ကပြန်ခေါ်ပေးရတာအဲ့ဒီကလေးကကျုပ်မလုံးဝတော့တာအဖိုးရဲ့ဟာဟာဟာမောင်တာတွေကတော်တော်ဆော့တာပဲကိုအေးလေကလေးပဲဆော့မှာပေါ့ဒါတိအဖိုးကိုထမင်းကျွေးအောင်ထမင်းဝိုင်းပြင်ပြီးပြီကဲမင်းမအဖိုးအဖော်ရအောင်တခါလေးဝင်စားလိုက်ကွာတကြီးဥပိုးတင်ကပြောတာအဗျကျုပ်တသက်ဒီတခါတကြီးအိမ်မှာပထမဆုံးထမင်းစားဘူးတာပဲဗျထမင်းဝိုင်းမှာတကြီးကကြက်သားအဆက်ချက်တစ်ခွက်ရွယ်စုံကြော်တစ်ခွက်ငရမ်းချောင်းပြီးပုတ်ပြီးစီနစ်အောင်စိန်ထားတာကတစ်ခွက်ဗျပြီးတော့ခရမ်းကျင်ဒီပန်ထရီရောကတစ်ခွက်ဝင်းမဲ့နေတဲ့ငပြိုသည်ဖိချမ်းကိုချွေပြီးပကံနဲ့ထည့်ထားသေးတာဗျကြီးကအဖိုးထင်ကိုကျွေးတဲ့ထမင်းဝိုင်းကနိုင်ပါဗျထမင်းစားတော့ကျုပ်ကသာစားစားနဲ့နှစ်ပကံလောက်စားတာဗျအဖိုးကစူးစူးပေါင်းထမင်းကိုလိုပဲစားတာပြီးတော့မှငပြိုသည်တစ်လုံးစားတယ်ထမင်းစားပြီးရနဲ့အကြမ်းဝမ်းမှန်ထိုင်ပြီးစကားဆက်ပြောတယ်ဝိညာဉ်ခွာတာကိုအဖိုးပြောပြမယ်မောင်တာတီပြောတဲ့ကိုဘွားထုတ်တာပေါ့ကွယ်ဟုတ်ကဲ့ဘိုးမရှိပါဘူဟွားထုတ်ကြတဲ့နေရာမှာအီဂျစ်တွေလုတာကတော့သွားကျင်တဲ့နေရာကိုအိုင်ဝင်ဆိုင်ပြီးထားတာကွယ်ဆလေးကျင်ကားသားမှာဆရာသမားကအိမွချပေးရတယ်ဘူကစူးစိုက်ထားရတယ်အိပြော်တာနဲ့တပြိုင်နဲ့ဘူဟွားကစူးစိုက်ထားတဲ့နေရာကိုရောက်သွားတာပေါ့ကွယ်မောင်တာတွေကအဲ့ဒီလိုလုတာလားကွယ်ဟုတ်ပါတယ်ဘူဒါပေမဲ့ကျုပ်ကဆရာသမားမရှိတော့ကိုကကိုပဲအိပြော်အောင်စရောရရောဘာမှမတွေ့ပဲညင်ထားပြီးသွားမယ့်နေရာကိုစူးစိုက်ထားလိုက်ရတာပေါ့အခုရဲ့哦เอเอဒါဆိုရင်မောင်တာတီတဆင့်ကြော်လို့ရတာဗောဇာမရှိတော့ချက်ချင်းပဲဖြစ်မှာတော့ဟုတ်တယ်ဘိုးရဲ့ကျုပ်လေးကျင်တာ3လ4လောက်ကြာမှစဖြစ်တာအဗျဟုတ်တာဗောဟုတ်တာဗောအေးအဖိုးနောက်တနည်းပြောရအောင်မယ်ဒါကတော့တီးဘက်ကလာမကြီးရဲ့နီးဗောကွယ်ဒါလည်းဆက်စားချင်းမှာဇာလိုတာပဲကွယ်ဇာကအိတ်မွေးချပေးပြီးကိုဘွားကိုထွက်လာအောင်အာယုံဆိုင်ခိုင်းတာပလက်အိတ်နေတဲ့အတိုင်းကိုဘွားကထွက်လာတာတော်တော်မြင့်သွားမှအောက်ကငုံကြည့်ရင်ကိုယ့်ရဲ့ခန္ဓာကိုယ်ကိုပြန်တွေ့ရတယ်။ဘယောင်ကျိုးမြင့်လေးတန်းလို့ကွယ်။ဘယ်နေရာမစိုးစိတ်ညွတ်လိုက်တာနဲ့ရောက်သွားနိုင်တယ်။ဟာတိဗန်ကြီးကတော်တော်ကောင်းပါလားအဖိုးရဲ့။ဟာဒီလိုမဟုတ်ဘူးမောင်တာတီ။နှမျိုးစလုံးအတူတူပဲကွယ်။အစလေးသာကွာတာ။နောက်ပိုင်းကျွမ်းကျင်လာတော့အတူတူပဲဆွမ်းဆောင်နိုင်တာပဲကွယ်။အိုးဝိညာဉ်ခွာတာကျွမ်းကျင်သွားတော့ဘာဖြစ်နိုင်တော့အဖိုးရဲ့။ဟာလူကလေးရဲ့ဝိညာဉ်ခွာတဲ့ပညာရဲ့အဆုံးကတေကြီးရဲ့ဟိုဘက်ကိုရောက်အောင်သွားနိုင်တာပေါ့ကွယ်။ဗျာ။ဟုတ်တယ်မောင်တာတီ။တေကြီးရဲ့ဟိုဘက်ကိုသွားပြီးပြန်လာနိုင်အောင်ကြည့်ရတယ်။ဟာဒီတော့ဒီတော့လားအဖိုးရဲ့။ဟုတ်တယ်မောင်တာတီ။အချိန်ကန့်သက်ချက်တော့ရှိတာပေါ့ကွယ်။တိတ်ကြသွားရင်တော့ပြန်လာလို့မရနိုင်တော့ဘူးပေါ့။ကန့်သက်အချိန်တွင်းပြန်လာနိုင်ရင်တော့ဟင်။ဘာဖြစ်တော့ဘို့။နောက်တဘွားဇက်နေပေါ့ကွယ်ဟာဒီလူကအိုမင်းမသွားတော့ဘူးလားအဖိုးရဲ့မင်းတေချင်းရဲ့ဟိုဘက်ကိုသွားပြီးပြန်လာတဲ့အွေဟာအသက်50ဆိုပါတော့အဲ့ဒါနဲ့ပို့ပြီးမအိုးတော့ဘူးလေဒါဆိုရင်အဖိုးတေချင်းရဲ့ဟိုဘက်ကိုဘယ်နှကြိမ်သွားပြီးဘယ်နှကြိမ်ပြန်လာလို့ရတော့ဘူးဗျဒီကြည့်တော့မောင်တာတေမသိချင်ပါနဲ့ကွယ်ကျုပ်သိချင်တာနည်းနည်းများသွားပြီဆိုတာသိလိုက်လို့ဗစက်ကိုစိတ်ထားလိုက်ရတယ်အဖိုးတွေကသူ့ဘေတကြီးဥဖိုးစင်ရဲ့တငယ်ချင်းဆိုတာယုံကြည်သွားတဲ့ကျုပ်တို့တကြီးကအဖိုးထင်ကိုသူ့အိမ်မှာပျော်သလောက်နေဖို့ပြောတယ်ဗျ။တိတ်ကြကြတော့နေလို့မရပါဘူးလူကလေးမောင်ဖို့တင်။ကျုပ်မှာသွားစရာကိစ္စတွေရှိနေတယ်ကွ။ဒါပေမဲ့ကျုပ်တလောက်လောက်နေပြီးဟောရီရွာနဲ့နီးနားရွာတွေကိုလှည့်သွားပြီးစေဝါကူတာပေးခြင်းနဲ့ကွ။ဟာစိတ်ကြပါဖို့ကျုပ်လိုက်ဖို့ပြောပါမယ်လို့ကျုပ်ကတော်တော်ကြွတ်ကြွတ်ပြောလိုက်တော့တကြီးကသူ့အိမ်ကလည်းနဲ့လိုက်ဖို့မယ်အကြောင်းနဲ့စေရင်ကောင်းကူစေကလှဲမောင်းရမယ်လို့အမိန့်ထုတ်တယ်ဗျ။နောက်နေ့မှာတနောင်းကိုရွာတွေကမကျန်းမာတဲ့သူတွေကိုအဖိုးတွေစေစားခုပေးတယ်။ကျုပ်ကလည်းမျက်စိပြလို့အဖိုးကမျက်စင်းရောစားသေးရောပေးတယ်။အဖကလည်းချက်ချင်းကိုတတ်တာသွားတာဗျ။နောက်နေ့ရောက်တော့ဗန်ပွေးကုန်းတကြီးအိမ်မှာထိုင်ပြီးစေးကုတယ်။နောက်နေ့မီးလောင်ကုန်းနောက်တနေ့ကျုပ်တို့ရွာဒီလိုနဲ့အဖိုးတွေကတလှလောက်စေးကုပေးတော့အခြားရွာတွေကပါတင်းကြပြီးလာလိုက်ကြတာဗျ။ကျုပ်ကတော့အဖတိန်ပေးမှလူလေသေးမရှိအောင်ဆောင်ရွက်ပေးရတာပေါ့ဗျ။အဖိုးတွေကစေးကူရင်လူတွေရဲ့အနာဂတ်ကိုပြောပြတယ်။
ဆုံးမတဲ့တဲ့လူကိုလည်းဆုံးမတယ်ဗျ။ချိုးရွာတွေမှာကြတော့အဘိုးတွေကကုသူအကုသူကိုခွဲခြားသိဖို့တရားဟောတယ်ဗျ။ဘိုးတွေကအသက်80အထိရဟန်းဝတ်နဲ့နိုင်ငံတော်တော်များများကိုလှည့်ပြီးသွားလာခဲ့တာဆိုတော့တရားဟောအလွန်ကောင်းတာဗျ။လူတွေကအဖိုးတွေကိုငွေတွေကြောကြတယ်။ဘိုးတွေကတရားတစ်ချက်မှလက်မခံဘူးဗျ။ဘေရွာကဘေးမှာပဲထမင်းကျွတ်ကျွတ်အဖိုးတွေကထမင်းကိုလို့ပဲစားတယ်။ကူပါယုံเจ้าကကျုပ်စီရတော့ဥကုနာကိုလည်းစေဝကူတာပေးပြီးသမရအာထုပုံအာထုနီကိုအသေးချာချာတင်ပေးတယ်ဗျ။တလားကြော်ကြော်လောင်းနေပြီးတော့ဘလို့မှတောင်းပန်လို့မရတော့ဘူးဗျ။အဘိုးတွင်ပြန်သွားတယ်။အဘိုးဘယ်ဟူသွားမှာရောလို့လဲဟိုမှာကျုပ်ကမေးတယ်။အဘိုးကိုမြို့ရောက်အောင်ကျုပ်ကလဲနဲ့လိုက်ပို့တာလေဗျာ။ကျုပ်မေးတော့အဘိုးတွင်ကပြောတယ်ဗျ။ကျုပ်ဒီတခါတိဘက်ကိုသွားရလိမ့်မယ်မောင်တာဒီနင်းနေတော့ကြာလိမ့်မယ်။နောက်တော့အဖိုးတို့ဆရာတပည့်တွေပြောပြောချင်းချင်းပြန်တွေ့ကြမှာပေါ့ကွာဒီစကားကအဖိုးတွေကကျုပ်ကိုနောက်ဆုံးပြောခဲ့တဲ့စကားပဲဗျအခုချိန်ကြီးတော့အဖိုးတွေနဲ့ကျုပ်နဲ့တခါမှပြန်မတွေ့ချာသေးပါဘူးဗျ